เจ้าหน้าที่เชียงอุ่นเลยบอกเลยพี่สิยาเลยเจ้าหน้าที่พอที่ว่าเชียงอุ่นเลยนะเขาเชียงพอที่ว่าเชียงอุ่นเลยยาเจ้าหน้ารู้ตัวได้ไหมเนาะพี่มวยเชียงอุ่นเลยมันยิ้มไปเนี่ยมันยิ้มไปเนี่ยที่รู้ตัวได้ไหมตั้งแต่ตะกุดเลยนักสัญญาเนี่ยเราเลี้ยงเขาดูยาวเนี่ยกี่สัปดาห์เลยเนาะให้รู้เปล่าท่านเชียงอุ่นเลยจะรู้เปลี่ยนยังไงแล้วที่ว่าเสียดายเส้นที่กูเนาะเดี๋ยวทำไมตัวเต็มบีดออกมาเดี๋ยวทำไมตัวเต็มบีดออก
ဒီမွေးဆန်လုံးနေမှာညီပဲနဲ့ပြည်သူကိုဖိနှိပ်ချုပ်ချတာလေဟာမျိုးတွေဒီဥပဒေတွေပေါ့လीအဲ့ဒီအကုန်လုံးဒီမွေးဆန်လုံးနေညီရောက်ပြည်သူအမှန်တကယ်ဆန်အမှန်တကယ်စစ်မှန်တဲ့စေနာရှိတဲ့လူတွေကတော့ပြန်လဲပြီးရေးဆွဲစေချင်တယ်ဒါတွေအဲ့ဒီခက်ခဲအောင်လှုပ်ထားတဲ့အပေါ်မှာကြတော့ဘာကြောင့်လဲဆိုရှင်ဒီခက်ခဲအောင်လှုပ်ထားအောင်ပဲဥပဒေပြဋ္ဌာန်းချက်နဲ့မညီပဲနဲ့ဆန်
တို့ကိုယ်တိုင်ပါဝင်ယုံကြည်ထားတယ်တို့ဒီရာနဲ့ပတ်သက်ပြီးတော့ဒီလိုမျိုးလှုပ်ရှားမှုလှုပ်ရှားအပြင်အပါအပြောင်းလေးဖြစ်လာမလို့တို့ပြောနေတယ်ဘာပြောလဲလက်ရှိအချိန်တွေမှာကျွန်တော်တို့ဒီပြောင်းလို့တော်တွေမှာလည်းကျွန်တော်တို့ရနော်ဒီပြင်ဆင်မှုတွေကိုကော်မတီတွေဖွဲ့စည်းပြီးလုပ်နေတယ်လုပ်နေတဲ့ပုံမှာကျွန်တော်တို့ပြည်သူတွေအနေနဲ့ဒီပုံမှာတတတာနော်ထောက်ခံမှုတွေရှိတယ်ပြည်သူရဲ့ဆန္ဒတွေလည်းပဲဒီလိုရှိပါတယ်ဆိုကျွန်တော်ကဟောထုတ်ပြနေတဲ့အတွက်ကျွန်တော်ပြနေတဲ့အတွက်ကျွန်တော်က